Bamistry Channel ပရိသတ်များ အားလုံးပဲ မင်္ဂလာပါခင်ဗျာ ဒီတစ်ခေါက်မှာတော့ စာရေးဆရာဇော်သက်ထွေးရဲ့ သူတို့ပြောတဲ့ ထောင်အတွင်းမှာဗရလောကသားများဆိုတဲ့ စိတ်ဝင်စားပွဲအပိုင်း 6ကို ထုတ်လွှင့်ပေးမှာဖြစ်ပါတယ်ခင်ဗျာ ကျွန်တော်ကတော့ တင်ဆက်သူကိုဇော်ပါ ထောင်ထဲမှာဗရလောကသားတွေတကယ်ရှိမရှိ စမ်းသပ်မဲ့ပွဲမှာ ဆေးရုံဖိုးကြီးကငပြော့ဟာ အရေးပါလာခဲ့ပါတယ် တရက်တော့ ငါးတိုင်းမှာသွေးတိုးနေတဲ့အကျဉ်းသားတယောက်အတွက်ဆံပြုတ်လာပို့တဲ့ငပြော့နဲ့ဆံချောင်းသားတွေ့ပြီးအပေးအယူလုပ်ကြတယ်ဆံချောင်းသားကသူ့လူချင်းနဲ့အမဲသားရဖို့အသားစားရက်မှာသူ့ရမယ်ဝတ်သားတော်အပြင်ထောင်ထဲမှာရွှေလိုရှားပါအဖိုးတန်နဲ့မက်ကျင်လာနွားစီလိတ်နှစ်လိပ်ပါဘေးမယ်လို့ငပြော့ကိုကမ်းလန်းနေငပြော့အတွက်တော့အမဲသားနဲ့ဝတ်သားတော်လဲတာဘာမှအပန်းမကြည့်ဘူးသူတကယ်မတ်တာကမက်ကျင်လာနွ
ဒီနေ့ကျွန်တော်တို့ရဲ့အနေနဲ့ဆိုတော့နှစ်နာရီစာပေါ့အဆောင်မှာညဘက်9နာရီအချိန်မရောက်ခင်နွားဆေးလေးနှစ်လေးပြေးလိုက်ရင်ညခွန်နာရီကနေ9နာရီအထိကျက်တက်တို့ဘောက်ဆင်တို့အသေးနှိပ်ပြေးရောပဲထောင်းခေါ်နှစ်နာရီဆိုရင်အကွက်ဆုံးနှိပ်လို့ရတယ်အဆောင်မှာတက်ကြီးပိုင်းတွေဘောက်ချာတွေဆိုရင်ချမ်းသာတဲ့အတွက်ကြောင့်နွားဆေးလေးကိုမတောက်ကြောက်နွားဆေးလေးပြေးပြီးညဘက်အနေခံနေ နေပေးတဲ့အကျဉ်းသားကထောင်းဝင်းစာမလာတဲ့သူတွေဆိုတော့ထောင်းအခေါ်ပုံးကြောင်နေဒီတော့ညဘက်နှိတ်ခါရတဲ့နွားဆေးလေးတွေကိုမနဲ့ရောက်တဲ့အခါတောင်ရသွားပြီးကိုက်လန်တို့မုံလာဥတို့နဲ့လဲစားရတယ်ဒါကြောင့်ထောင်းမှာမက်ကျင်လာနွားဆေးလေးဟာဝေဆက်ကူတစ်မျိုးဖြစ်နေတာပေါ့ဘာပဲပြောပြောဆေးလေးနှစ်လေးအလကားရမယ်ဆိုတော့မပြောဟာစဉ်းစားမနေတော့ပဲသဘောတူတယ်နောက်တနေ့ရောက်တော့ စေးယုံစာအမေသားတို့ကိုလာပို့တယ်စမ်းချောင်းအကားသားចောင်းသားကအမေသားတို့ရရချင်းပကိုးသားကိုစိန်ခေါ်လိုက်တယ်ကဲခမရပြောတဲ့အတိုင်းအမေသားရအောင်တော့ကျွန်တော်လုပ်ပြီးပြီတက်တည်ပြဖို့ကတော့ခမရအပိုင်းပဲပကိုးသားနဲ့စမ်းချောင်းသားတို့အတီးပေါက်လုံနေတာတွေကိုကြည့်ပြီးကျွန်တော်ရင်တွေတုံလာတယ်အခန်းပေါ်ဖြစ်တဲ့ရှစ်နေကြီးကလည်းဂျားတွေကနေခေါင်းကျိန်းလာတယ်သူကလူကြီးဖြစ်တော့ဂျားတွေကနေဖြန့်ဖြေရတာ
ตัวเนี่ยเจ้าเวงเพียงเพียงไปไหมเนี่ยเอาลงอ่ะเชิงตันนี่จะบาบีประตูว่ามันน่าสมัยบ่มาปอโร่ปรากฏเจ้าตาก็เราน่าสงสารกงเจ้าเลยงาเจ้าไม่เนาะที่เราสามารถตะคุกคุกเชื่อเชื่อเดี๋ยวเนี่ยเดี๋ยวสิ่งมันสูงจีงาหูขึ้นลบไปยังไงอะคุณเตยขอไม่กี่สาขาเลยตัวไม่ยังรู้จะน่าลบยังไงลบเชื่อเราดามาหอบบุญยาเลยเปล่าจะน่าบ่มาเตยชิมชิจะกูไปตีเจนี่ละเตยขอเลยกี่สาวขมยาลงไหนเนี่ยส่วนเองจะน่าลบยังจะน่าบาเบ็ปเช
အဆောင်အသီးသီးကဇက်တိုက်ပေါ်လာပြီးအကျဉ်းသားတွေရဲ့အတန်တွေကလည်းလုံးဝတိတ်ဆိတ်သွားတယ်ကျွန်တော်တို့အခန်းကလူ၄ယောက်အိတ်တာဆိုတော့နည်းနည်းကျင်းတယ်လို့ဆိုရမှာပေါ့ဒီတော့အလုံးအလျားလိုက်ပဲအိတ်ကြတယ်တန်တိုင်အပေါ့ဝါမှာအိတ်တာကရှေ့နေကြီးဘေးမှာဘကိုးကျောင်းသားဘေးမှာကျွန်တော်ရဲ့ဘေးမှာစမ်းကျောင်းသားအဲ့ဒီလိုအိတ်ကြရပါတယ်စမ်းကျောင်းသားရဲ့ခြေရင်းမှာတော့အလေးအပေါ့သွားဖို့ဖွဲပြအိတ်တအိတ်နဲ့ဂန်ဖလားတစ်လုံးရှိတယ်အိတ်ချိန်ပေးလို့အတန်ကြားတဲ့အခါမှာဘေးကန်ကတချူချူနဲ့ဟောက်တန်တွေတောင်ကြားရပြီကျွန်တော်တို့အခန်းကတော့အမဲသားတော်တတုံးနဲ့လူလေးယောက်ကအတွေးကိုစီနဲ့မအိတ်နိုင်ကြသေးဘူးတဖြည်းဖြည်းအချိန်တွေကုန်ဆုံးလာပေမဲ့ကျွန်တော်တို့အခန်းထဲမှာဘာထူးခြားမှုမှမဖြစ်ပါဘူးကျွန်တော်လည်းဒီပြိုင်ပွဲမှာဘကိုးကျောင်းသားတော့အပျော်ကြီးပြီးရှုံးတော့မယ်လို့တွေးနေပါတယ်ဒီအလောင်းအစားမှာကြားလူဖြစ်တဲ့ကျွန်တော်ကအိတ်မပြောနိုင်သေးပေမဲ့ကျွန်တော်ဘေးကစမ်းကျောင်းသားကတော့အသက်ရှူတဲ့မှန်မှန်ထွက်နေလို့အိတ်ပျော်သွားပြီလားထင်ရပါတယ်ဒီလိုနဲ့ကျွန်တော်လည်းမေးလူမေးခင်ဖြစ်နေတော့မှပဲညီးတဲ့တန်ကြားလိုက်ရတယ်ဒီအတန်ကစမ်းကျောင်းသားလေးစီကထွက်လာတာပါအဲ့ဒီနောက်သူ့ချင်းရင်းကဒုံခနဲ့အတန်တန်ထွက်လာတယ်ဒီအတန်ကြောင့်အနည်းဆုံးမှရှိတဲ့ကျွန်တော်ငုတ်တုတ်ထထိုင်လိုက်တယ်ကျွန်တော်လိုပဲဒီဘက်ဘေးကရှင့်နေကြီးရောဘကိုးကျောင်းသားရောထိုင်လိုက်တာကိုတွေ့ရတယ်ရှင့်နေကြီးကစမ်းကျောင်းသားကိုကြည့်ပြီးခတ်တူတူလှမ်းပြောတယ်ဟာသွားပြီသွားပြီသူ့စကားမဆုံးခင်မှာပဲအိတ်ရင်ညီးနေတဲ့စမ်းကျောင်းသားရဲ့မျက်နှာကပြောင်းသွားတယ်ညိုနေတဲ့အသားကမဲပြသွားတယ်ပြီးတော့မျက်လုံးပွင့်လာပြီးကျွန်တော်တို့ကိုလှမ်းကြည့်တယ်သူ့မျက်လုံးတွေကဝတ်ဆံပြောက်သွားပြီးမူမမှန်တဲ့ပုံနဲ့ကျွန်တော်တို့ကိုစိုက်ကြည့်နေတယ်ညီးတန်ကလည်းပိုကျဲလာတယ်ရှေ့နေကြီးကသူ့ခေါင်းရင်းမှာရှိတဲ့ရေခွက်ကိုကင်ပြီးရေနဲ့သူ့မျက်နှာကိုလှမ်းတောက်လိုက်တယ်။သူကအတန်ပူထွက်လာပြီးရှင့်နေကြီးကိုရန်လှုပ်ချင်တဲ့အမှုရာတွေပြတယ်။ရှင့်နေကြီးကကျွန်တော်တို့ကိုလှမ်းပြောတယ်။ဒီကောင်ကိုတရေစီးနေပြီကွ။ပြန်ထုတ်မှဖြစ်မယ်။မင်းလည်းကူအောင်။ဘကိုးကျောင်းသားလည်းနည်းနည်းတော့စိုးရိမ်သွားပုံရတယ်။ကျွန်တော်လည်းဒီလောက်ကြမ်းကြမ်းကြီးပြမယ်မထင်ဘူးဗျ။မသိမသားပဲပြမယ်ထင်တာ။စမ်းကျောင်းသားကတော့အိယာထဲမှာပဲလူးလိုက်ရင်အတန်ပူကျဲလာတယ်။ဘလောက်တောင်ကျဲလာလဲဆိုရင်ဘေးကန်းကလူတွေအောင်နိုးသွားပြီသူတို့ကညဘက်ဝန်ထမ်းမကြအောင်အတန်ခတ်အုပ်အုပ်နဲ့လှမ်းမိတယ်ကျွန်တော်လဲဝန်ထမ်းတွေရောက်လာမှဆိုလို့အိတ်ရင်ရောက်နေတာလို့လှမ်းပြလိုက်တယ်ကောင်လေးကတော့အချစ်အနေတော်တော်စိုးနေပြီရှင့်နေကြီးကဖျားစာရုပ်ပြီးရေမှန်မှန်းနေအဲ့ဒီရေမှန်းနေသူ့မျက်နှာကိုတောက်တယ်ဘကိုးသားကလည်းတန်တိုင်ပေါ်မှာတင်ထားတဲ့အမဲသားတော်ကိုလှင့်ပြလိုက်ပြီးအန်ရယ်ကင်းကားတာတွေရွတ်တယ်အဲ့ဒီလိုဝိုင်းလုံးလိုက်လို့လားမသိဘူးစမ်းကြောင်းသားစီကဘာတမ်းမှမကြားရတော့ဘူးဘကိုးသားကတော့သူ့မျက်နှာကိုအကဲခတ်ရင်အင်းထွက်သွားပြီထွက်သွားပြီလို့လှမ်းပြောတယ်စမ်းကြောင်းသားရဲ့မျက်နှာကတော့ငကိုပုံမှန်ပြန်ဖြစ်သွားပြီးသူ့ဖက်ဖြူရောဖြစ်နေတယ်ကျွန်တော်လဲဒီဘဝမှာအခုအချိန်ထိတရေပူးတယ်ဆိုတာမမြင်ဘူးအခုလက်တွေ့မြင်ရတာပထမဦးဆုံးပါပဲအားလုံးတပြင်းချပြီးကိုယ့်အိမ်ရာမှာကိုယ်ခေါင်းချလိုက်တယ်ဆိုရင်ထိတ်လန့်နေလို့ဘသူမှတော့အိတ်မပြောပါဘူးဒီလိုနဲ့နိုင်ဝက်လောက်အကြာမှာကျွန်တော်ဘေးကအော်တန်ကြီးပြန်ထွက်လာပြန်တယ်ကျွန်တော်ထကြည့်တော့စမ်းကြောင်းသားကိုပြန်စည်းနေပြန်ပြီကျွန်တော်လည်းကြောက်လန့်နေတဲ့အတွက်နေစရာမရှိတော့ဘူးရှင့်နေကြီးနဲ့ဘကိုးသားကိုအကူအညီတောင်းလိုက်ရတယ်ပြန်ဝင်လာပြန်ပြီကြိတ်လုကြပါဦးမြသူတို့လည်းထောင်အနာပိုင်းတွေမသိအောင်ကြိတ်လုကြရပြန်တယ်ရှင့်နေကြီးကရေမန်းနဲ့တောက်ရုံမကတော့ဘူးသူအမြင်စိတ်နေတဲ့စိတ်ပရီးကိုဒီကောက်လေပင်ဆွဲပေးလိုက်တယ်။ဒီပရီးက229သွေသောတိတ်ခါပုတ်ကိုရည်စူးပြီးတိမ်အထက်ထက်ဝင်ထားတဲ့ပရီး။သူကလည်းခေသူမဟုတ်။စိတ်ဆိုးမန်ဆိုးနဲ့စိတ်ပရီးကိုလေပင်ကနေပြန်ချွတ်တယ်။နေရံတွေကိုခြေထောက်နဲ့ပိတ်ကန်တယ်။ရှင့်နေကြီးကလည်းခြေထောက်ပြေးကန်လိုက်ခေါင်းပြေးကန်လိုက်နဲ့ဘာလုပ်ရမှန်းမသိတော့ဘူး။ကျွန်တော်တို့၃ယောက်အခန်းထဲမှာပဲဘလို့ပဲကြိတ်ပြီးလုံနေကြပါမယ်။စမ်းကြောင်းသားရဲ့အော်တဲ့ညီတန်ရုံးကန်တန်တွေကြောင့်ဘေးကန်းတွေကစမ်းကြောင်းသားရောင်းတာမဟုတ်ဘူးဆိုတာသဘောပေါက်သွားပြီ။ဒါပေမဲ့သူတို့လည်းအော်ကြီးဟစ်ကြီးမမေ့ရဘူး။တာဝန်ကျဝါရာရောက်လာရင်တခန်းလုံးထုတ်ပြီးအရိုက်ခံရမှာကို။ထောင်မာကတရေဝင်စီးတယ်လို့ပြောလဲထုတ်ပြီးတော့အရိုက်ခံရမှာပဲ။ရိုက်ရုံနဲ့မပြီးဘူး။ရိုက်ပြီးလို့ရှိရင်ပြည်တံတိုက်ထဲမှာပိတ်ပြီးတခါထားတယ်။ပြည်တံတိုက်ကထွက်ရင်လဲဆေးရုံကိုထပ်ပို့တယ်။ဒီကြားထဲမှာ
Ore hide soile, tayai kayari. Dido, alongsa belau belulu, nangaye jena chijin pinido, jaga warari masa on, gawe sangshao yamawe. Dongyo da, payazari bayidiju, jimanu tai, sibirine chao, yuzung luni yari. Tule, para loga da piantra dware ati, mobi the dile lalai, pido teye piansibi, nilane, tanyalung ma eyau, kamyomyowe janori. ตรีเลลายเลยสกาดังมาเปียวหน่อยมันน่ะโมเลนอตู้อัจฉริยะมหันโนวิญญาณตะคู่กูจิมเมทันนั่นคันซานี่อะไรปมเจริญจันโอเลปะกูจ้องตาโกเมมี่เลยเฮ้ยก่อนเมนซาเลยซะเมนเปียงเปียงยิ่งเลยกว่าจันโอเลแต่ตั้งยามมาตั้งยามเล่าจีราเวทำไมเมนเว้นปูเล่กังว่ายันตบายยังไงจันโอรู้แล้วกูมันมุบเช่นนี่เลยสักคนนั่นเองลุงอุบลสาวน่ะเลย ชินีจีเลยมีดาวิบูพยายามจะรู้ยูยูซงลูกดาวิทำไมไม่อาการอะไรนี่ปราลูกกันด้วยกันลูกจะมาทัดตัวเดียวเช่นนี้สิขยันเลยด้วยตัวอาชีพนี้ก็สวยงามเลยนี่ท้าวยาวนี่บีน้าวส่งต้องยอมตาใจไม่ได้เด้น้าวส่งจะขันลงทุยใจเลยยัยโดตัวที่ได้แล้วไปจิ้มในนั้นเดียวเช่นอย่างเช่นยังใส่ไม่สวยตาวันจะมูดังหัวอกคอยาวเลย ตาวันจ้าเสียเบี้ยวตาวันจ้าเสียงาตาขันนั้นสนิกาเยี่ยบขวาเลยจันโอรู้เหรอตาวันจ้าจังอามูดังอะไรไอ้มึงสมวันเลยยาวเลยจันโอรู้อะไรแสดงอาการตาจังตาอาจารย์นิทานมาเก่าเช่นนี้สูบีแต่เรียนปูเลยเดอามูดังอะไรย่าตาวันจ้าทำมือสัตว์เรียนปูเลยตาวันจ้าทำมือยาวลาบีอาจจะจังไม่เลยจันโอรู้ว่าเรียนนี่เลยจังน่าอุบจ้าบี อาเด็ดเด็ดเช่นนี้ลูกเสียงเต็มมาเช่นไม่ลูกเจ้าเลยเดทามัวไม่ยอมเต็งอันนี้อาเช่นนี้ก็เกิดขึ้นเลยไม่รู้กว่าสาวอีสิ่งใดทางพ่อพี่มาปูลูกมาเชื่อปูลาปกติตู้ไปโยกาจังตะคุกเชื่อตามมาสู้ลูกทางมัวเต็ดเด็ดทับเจ้าเลยมาเชื่อปูเสียตู้เช่นนี้จะรู้สู้ยังเลยจะน่ารู้เลยจะยังลงมาเอี่ยวอาคุปเช่นไหนตู้เสียงอันยังปูไปมาเชื่อไหมน้าส่ง ทั้งหมดตู้เสียงปูปูตบตู้เลยเดเอ๊ะตาส่วนเองแกจีมังอาตัวตัวอยู่บีแต่เจ้าปูเลยโอเมไม่รู้ว่าตู้เอี่ยนเนี่ยโอ้สาหรี่สูบีทบีนะทั้งหมดทั้งตัวเราจะนั่งรู้เลยแสงจางตาเย่โอ้สาหรี่พี่สี่พี่สี่อะไรกูวันกูทบีเลยเดแต่เมื่อจางเองทั้งหมดเนี่ยใต้ดาวมันจะวันนั้นวันไหนปงซันโอ้แต่จางอะไรมาสิเนี่ยข้างอาลงอ่ะเจ้าหน้าเรืออาลง ไอ้เนี่ยก็ท่าทางไรเดอตั้งกูจ้าเลยยาวเลยเจ้าหน้าเดียวอาการเนี่ยก็ทุ่มเสียงอ่ะมูดันด้วยเนี่ยเจ้าหน้าเรือจ้าอย่างยิ่งสังเกตเช่นมาสุราจ้าเจ้าหน้าอาลงหาปงเสียงทางยาวเลยอาลงปงเสียงทางบีเดอเชียงยาวมาอาการนักกูพูดยาวรับเชื่อไปสังจังตาเลยจงลงชี้ชี้เนี่ยยังที่ยังรับเชื่อเนี่ยชี้เนี่ยจี้อารอตู้สิ่งเนี่ยจะไปดีกูสังจังตาเย่เล่ามาไปไปเลยเดที่สิบดีสิลู ที่กองตัดตาตัวละอาการเป็นโอทัดดอตุเล่ใช้กับปีจี้จันแล้วเช่นนี้ท่าอุโมงค์เดียวกันที่ปีจี้เป็นตั้งท่าสูบีปีกูอยู่กับเช่นนี้จีกูจะไปเลยเดปีรอตะโกนตรงนี้เลยสังจังตาโก้ปะคงไปบีขอตัวจ่ายจับไปไหมสังจังตามาตัวเก่งมาปงเส้นทายนี้เนี่ยจันโอรู้ต้องยากูนับเปลี่ยนเลจีเลยเดข้ามารอเลี้ยเปลี่ยนเลยมันจะชกช้าตัวไป ฮะบาลูเลสุโรตุ้มยังลงนั่งลงงาทุยเช่นเจนนี่เนี่ยบีจันโอรู้กูวันวันเต่าจีนี่รู้บ่าวไว้บ้านมิสตรีเช่นนี้ดีที่เขาทุเรียนไปกันแล้วสายเสียสุดแต่ช่วยตุรูปเจอเลยท่องเตรียมมาปะร่าโลกาดามยาสุเลยเสียงเหมือนจะเอาไปฉากูทุเรียนไปกันแล้วเชื่อปากกันยังน่าจะเข้ามาอ่ะไปคงกูสั่นเลยทุเรียนไปเอามาโมอ่ะไปเข้ามาเจนเลยส่งตัวไปยาสิกันยัง